အားလုံးပဲမင်္ဂလာပါဗျာ Cooking for you T.H.A မှာကြိုဆိုလိုက်ပါတယ်ဒီနေ့ဗီဒီယိုလေးမှာတော့ပင်လယ်သားချင်းစပန်းဟင်းပွဲ channel လေးကိုမျှဝေပေးသွားမှာဖြစ်ပါတယ်ကျွန်တော်ဗီဒီယိုမှာပြထားတဲ့ဟင်းပွဲပုံလေးတွေကတော့ကျွန်တော်အရင်တုန်းကစားသောက်ဆိုင်တွေမှာအလုပ်လုပ်တော့ချက်ပြုတ်ရိုက်ကူးထားတဲ့ပုံလေးတွေဖြစ်ပါတယ်ဗျာနော်အဲ့ဒီပုံလေးကဟင်းပွဲ channel လေးကိုမျှဝေပေးသွားမှာဖြစ်ပါတယ်ပင်လယ်သားချင်းစပန်းဟင်းပွဲမှာအဓိကအရေးကြီးတာချင်းစပ်အနှစ်ပေါ့နော်အနှစ်ကိုအရင်ချက်ရတာဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုလေးမှာကျွန်တော်အနှစ် channel လေးကိုအရင်ပြပေးသွားမှာဖြစ်ပါတယ်ဗျာပေါဝင်ပစ္စည်းအချိုးအစားတွေနဲ့ပြုလုပ်ပုံအစင်းစင်းကိုတော့ကျွန်တော်ဗီဒီယိုမှာစာတန်းတိုးလေးနဲ့ပြပေးထားပါတယ်စာတန်းလေးတွေကိုဖတ်ပြီးတော့ကြည့်လိုက်မယ်ဆိုရင်တော့ကြီးစုသူတွေအားလုံးနားလည်မယ်လို့မျှော်လင့်ပါတယ်ဗျာအခုဗီဒီယိုလေးကကျွန်တော်လွန်ခဲ့တဲ့3နှစ်ကျော်လောက်ကရိုက်ကူးထားတဲ့ဗီဒီယိုလေးဖြစ်တဲ့အတွက်ကြောင့်ဗီဒီယိုရိုက်ထားတာတွေ edit လုပ်ထားတာတွေဗီဒီယို quality ဘိုင်းကတော်တော်လေးကိုမှာတော့ညံ့နေတဲ့ထဲမှာပါပါတယ်ဗျာနော်ဗီဒီယို quality လေးညံ့မိမယ်လို့ကျွန်တော်စေတနာအပြည့်နဲ့ပေါ့နော်အခုလဲလာမေးနေတဲ့တင်ငယ်ချင်းတွေရှိလို့လိုအပ်တဲ့သူတွေအားလုံးလေ့လာလို့ရအောင်ပြန်လည်မျှဝေပေးတာဖြစ်ပါတယ်ပင်လယ်သားချင်းစပန်းဟင်းပွဲလေးကိုချက်ပြီးတော့စားတောက်ဆိုင်တွေမှာပေါ့နော်ရောင်းမဲ့သူတွေကပေါ့နော်အခုကျွန်တော်ပြထားတဲ့အချိုးအစားတွေအတိုင်းအနှစ်ကိုချက်ပြီးတော့ရေခဲတက်တာတွေမှာများများချက်ပြီးတင်ထားလို့ရပါတယ်အိမ်မှာလှုပ်ဆောင်မဲ့သူတွေကတော့အနှစ်ကိုအချိုးအစားတွေချော့ပြီးတော့နည်းနည်းပဲပြုလုပ်လို့ရပါတယ်ဗျာနော်ဒီဗီဒီယိုလေးမှာတော့ကျွန်တော်ကအနှစ်ချက်နည်းလေးပဲပြပေးလိုက်တာဖြစ်ပါတယ်ဒီအနှစ်နဲ့ပင်လယ်စာရင်းနဲ့တွဲချက်တဲ့နည်းကိုတော့ကျွန်တော်နောက်ဗီဒီယိုကြရင်ပြပေးပါမယ်အရင်ကရိုက်ထားတဲ့ဗီဒီယိုတွေဖြစ်တဲ့အတွက်ကြောင့်ရိုက်ထားတဲ့ frame size တွေကမတူတော့ပေါ့နော်ကျွန်တော်တစ်ခုနဲ့တစ်ခုကိုတွဲလို့မရလို့ပေါ့နော်တပုတ်စီမျှဝေပေးရခြင်းဖြစ်ပါတယ်ဗျာနော်စာတန်းတိုးလေးနဲ့ပြပေးထားတာဆိုတော့ကျွန်တော်အတန်ကိုနားထောင်အောင်မလို့စာတန်းကိုဖတ်ရမလို့ဖြစ်နေတယ်ဆိုရင်ကြည့်ရတာမချင်းဘူးဆိုရင်ဒုတိယတစ်ခေါက်ပြန်ကြည့်ပါတကယ်ချင်းတို့ဒုတိယတစ်ခေါက်မှာကျွန်တော်ရဲ့အတန်ကိုပိတ်ပြီးတော့ကြည့်ပါလို့အကြံပေးလိုက်ပါတယ်ဗျာနော်အောင်စောအတန်နားထောင်မလို့စာဖတ်မလို့ချုပ်နေမှာစိုးလို့လေနော်အခုဗီဒီယိုလေးကအချက်ပြုတ်ကိုဝါသနာပါတယ်ကျွန်တော်ရဲ့တငယ်ချင်းတွေအချက်ပြုတ်အလုံးနဲ့အတန်မေးဝမ်းကြောင်းပြုတ်နေတဲ့ညီကိုမောင်နှမတွေအားလုံးတို့အကျိုးတစုံတရာရှိစေမယ်လို့မျှော်လင့်ပါတယ်ဗီဒီယိုလေးလိုအပ်သူလူအများစီကိုရအောင် like and share လေးနဲ့ပြန်လည်မျှဝေပေးသားဖို့လည်းကြီးစုတဲ့တငယ်ချင်းတွေအားလုံးတောင်းဆိုလိုက်ပါတယ်ဗျာအစားကနေအဆုံးထိကြီးစုပေးကြသူတယောက်ချင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်နောက်ထပ်တင်မယ်ဟင်းချက်နေဗီဒီယိုလေးမှာအားလုံးနဲ့ပြန်ဆုံတွေ့ကြမယ်ဗျာ